တရုတ်နိုင်ငံမှာအစိုးရကကလေးတွေအွန်လိုင်းဂိမ်းကစားတာကိုအချိန်ကန့်သတ်တားမြင်တဲ့စီကံအသစ်တွေထုတ်လိုက်တာကြောင့်ဂိမ်းထုတ်လုပ်တဲ့ကုမ္ပဏီတွေဘယ်လိုအကျိုးသက်ရောက်မှုတွေရှိလာမလဲအများကစိတ်ဝင်စားနေကြပါတယ်ဒီကြောင့်မရှက်ကွင်းသတင်းပေးပို့ထားတာကိုတော့ကိုအောင်မြတ်သူပြောပြပါမယ်ရှင်တရုတ်နိုင်ငံမှာအသက်16နှစ်နဲ့အောက်ကလေးတွေကိုဗီဒီယိုဂိမ်းတွေကိုတစ်ပတ်3နိုင်ရွယ်ကစားဖို့ကန့်သတ်ချက်တွေချမှတ်လိုက်တာကြောင့်ကမ္ဘာတဝန်းဂိမ်းထုတ်လုပ်တဲ့ကုမ္ပဏီတွေဘယ်လိုရည်ရှိအကျိုးသက်ရောက်မှုတွေရှိလာမလဲဆိုတာစဉ်းစားစရာဖြစ်လာပါတယ်It's just been someone really yanked back on the reins. ဒီမြင်းကိုရုတ်တရက်ကျိုးဆောင်ဆွဲလိုက်တယ်လို့ပါပဲ။လူငယ်တွေပေါ်ဗီဒီယိုဂိမ်းတွေရဲ့လွှမ်းမိုးမှုတွေကိုထိ ंछ ုပ်ကင်တွယ်နိုင်ဖို့တရုတ်အစိုးရကကြိုးစားနေကြတာနှစ်ပေါင်းအတော်ကြာနေပါပြီ။အခုတော့တားမြစ်ချက်အသစ်တွေအောက်လူငယ်တွေကတောက်ကြစနေတင်းငွေတွေ၃ရက်ညာ၈နိုင်ကနေ၉နိုင်အထိတရက်တနာရီကစားခွင့်ပေးထားပါတယ်။အစိုးရကတော့ငါတို့ကလေးတွေအချိန်ပြည့်ဂိမ်းကစားနေတာကိုရပ်ရမယ်လို့ဆိုလိုချင်တာဖြစ်တယ်လို့ကျွန်မထင်ပါတယ်။ဒီကန့်သက်ချက်တွေနဲ့ပတ်သက်လို့တရုတ်ကဆယ်ကျော်တက်လေးတွေနဲ့ AFP သတင်းမေးမြန်းရမှာတော့ကျွန်တော်စိတ်ထဲအတွေးနှစ်ခုဖြစ်နေတယ်တစ်ဖက်ကဒီလိုဂိမ်းမကစားရဘူးလို့တားမြစ်တာကစိတ်ပျက်စရာကောင်းတယ်နောက်တစ်ဖက်ကျတော့မင်းကအခုအထက်တန်းကြောင်းနောက်ဆုံးနှစ်ရောက်နေပြီစားလို့ရမယ်ဒါကကောင်းတဲ့စီကံဖြစ်တယ်ဒီလိုနှစ်မျိုးဖြစ်နေတာပါကျမအတန်းပေါ်တွေကတော့ဂိမ်းအကောင့်ဝင်လို့သူတို့မိဘတွေရဲ့နာမည်ကိုသုံးကြတယ်။ဒါမြစ်တာမရှိဘူးဈေးလည်းတိတ်မကြည့်ဘူးပေါ့။အချို့ဂိမ်းမျိုးကစားဖို့ကမျက်နှာကိုမှတ်တဲ့နီးပညာကိုအသုံးပြုထားတာပါ။သူတို့မှတ်ထားတဲ့ဂိမ်းစားသူရဲ့မျက်နှာမဟုတ်ရင်ကစားခွင့်မပေးပါဘူး။ဒါကြောင့်ကလေးတွေအနေနဲ့ဂိမ်းစားဖို့အခက်အခဲတွေရှိလာမှာပါ။ဒီလိုတရုတ်နိုင်ငံမှာဂိမ်းကစားတာကန့်သတ်လိုက်တဲ့စီကံတွေနဲ့ပတ်သက်လို့ဒါကိုအခွင့်အလမ်းကောင်းတစ်ခုအနေနဲ့မြင်တဲ့သူတွေလည်းရှိပါတယ်။And I think it's the source of very positive, healthy discussion. ကလေးတွေအတွက်စေချောသက်တွေအတွက်ကျမကြီးရှုတော့မှကြည့်ရင်ဒါအသိကောင်းပါလေ။ဂိမ်းကစားတဲ့ကလေးတော်များများက online အားကစား e-sport တွေတကဘာလုံးနဲ့ရှင်ပြိုင်ကစားရတဲ့ online game ပြိုင်ပွဲတွေမှာသူတို့အစွမ်းပြရှင်ပြိုင်ဖို့မျှော်မှန်းထားကြတာလို့ California ပြည်နယ် Oakland မြို့ကအသက်26နှစ်အရွယ်ဂိမ်းစားသူ Warren Hong ကပြောပါတယ်။သူကအသက်17နှစ်ကလေးကဂိမ်းစားခဲ့တာဖြစ်ပြီးသူစေချောသက်တုန်းကဆိုရင်ဂိမ်းပြိုင်ပွဲတွေအတွက်စိတ်အားထက်သန်ရှင်ပြိုင်ခဲ့တယ်လို့ပြောပါတယ်။ Chinese gamers if they really want to play these games they're only going to get to play one game. ယူကာစေချောသက်ဂိမ်းကစားသူတွေအတွက်အတော်အထင်သာသွားမှာပဲ။သူတို့အခုဆိုရင်ဒီဂိမ်းတွေကစားခြင်းရင်တရက်ကိုဂိမ်းတစ်ခုကစား၃ရက်ကို၃ခုပဲပေါ့။ဒါဆိုရင်တော်တော်တော့မလွယ်ဘူး။သူတို့ပြင်ရမှာကတရက်၈နာရီလောက်ကစားနေတဲ့သူတွေလေ။သူတို့ကိုဘယ်လိုလိုက်မိနိုင်တော့မှာလဲ။အခုရေတိုမှာဂိမ်းကစားတဲ့ကုမ္ပဏီတွေကိုထိခိုက်မှုမသိတာပါပဲ။ရည်ရှိမှာတော့အကျိုးသက်ရောက်မှုတွေရှိလာနိုင်တယ်လို့ online game စားသမား Warren Home ကတုံ့သက်ပါတယ်